他那地贵来了没？ဟုတ်တယ်နေပါ哦，本来是不来偏， မနေ့နေရမှာ 本来那偏，对吗？ နေဆုံးသိမဖုံးနိုင် 哦，对吗？你说，这老三进来呢？我先别那边呢，我那边。那贵俺们西的包呢，贵俺们西，背俺的背，那贵俺牛的俺们西。အဲ့တော့ဘုရားအာရှိမတဲ့အာစီတွေမိပဲလို့လည်းပြန်နော်ခုတပြီးတော့ဆရာဖျားနေတယ်ဆိုတော့တပြီးတော့ဆေးပေးလိုက်မယ်နော်ဆေးပေးမယ်ဆိုတော့တပြီးတော့မနေ့တစ်ချိန်နေ့လည်းတစ်ချိန်ညနေတစ်ချိန်ဆေးပေးလိုက်မယ်အဲ့တော့ပေးတဲ့ဆေးတွေကနေတော့ပြင်းတယ်ဗျာပြင်းတဲ့အခါကျတော့မနေ့ပိုင်းနဲ့နေ့လယ်ပိုင်းကတော့အရင်တော့စွန်းစားပြီးတောင်းလို့ရဖုံးပေးလို့ရတောင်းဆောင်လို့ရညနေပိုင်းကျတော့အရှင်များတို့ဆေးကအရန်ပြင်းတော့အစာခံမရှိအဆင်ပြေဘူးဗျာအဲ့တော့ဆေးတောင်းဖို့စုပြုတ်လေးပါလေညနေပဲဖုံးပေးလို့ရတယ်မလားဗျာဆံပြုတ်တို့ပါတော့ပေါ့နော်ခုပေါ့အာရရှိတယ်အဲ့ခုအစစ်တောင်းတေးရအစာမခံဘူးဆိုရင်ဒီအထဲရဥရိပါရောကြားလိုက်စိုးနိုင်တော့အစာခံပြီးဖုံးပေးနေတာဒီခိုင်းလေးပြောလဲစုပ်ပြုတ်လေးစံပြုတ်လေးမအပ်ဘူးပေါ့နော်တင်ပါဝိကာလာဘောဓနာတိခါပေါ့အရာပေါ့ပြီးတော့ဒီနေ့လေအခါမှာဒီခဲပွဲတွေဘောစင်းတွေပေါ့နော်ဖုံးပြီးသုံးဆောင်မယ်ဆိုရင်ပါစိတ်အားပါတင်ပါဖြစ်တယ်ဟုတ်တယ်ပါဗျာဒီနေ့ဖုံးလို့မရတပည့်တော့တစ်ခုလောက်မသိလို့မေးပြတယ်ဒီလိုလိုနေဘက်ဒီပေါ့မယ်ရှင်ဟိုအဲ့တကယ်မကြီးညဘက်မှာကိုရင်လေးတွေရဟန်းတော်တွေကိုဂျင်းပြုတ်တို့လက်ပတ်တုပ်တို့အဲ့လိုတွေကတ်တာကြတော့ရှင်များဂျင်းတုပ်လို့လက်ပတ်တုပ်မှန်ပါဗျာဒီဂျင်းတုပ်လို့လက်ပတ်တုပ်ရတဲ့ကောင်သူကပါဝင်ပြည့်စီကိုခွဲလိုက်သွားတဲ့ကောင်ဒီဂျင်းကြီးစက်သွန်ပြူတွေစားတယ်ဒီစီတွေဒီဟာကတတ်ဆိုရင်တော့သူ့ဂျင်းတတ်စက်သွန်ပြူတတ်စက်သွန်ညီတတ်ပါတော့စားတတ်ဆိုရင်တော့ရဝစီကရန်တော့ညဘက်ဖုံးပြီးသုံးဆောင်နေရတယ်မှာပါတယ်ဒါပေမဲ့အခုကလက်တုပ်လိုမျိုးသဘောဖြစ်သွားတဲ့အတွက်ဒီကောင်တွေကဒီလိုရဝစီကလိုညဘက်ဖုံးပြီးသုံးဆောင်နေတဲ့အချိန်မရတော့ဘူးပေါ့နော်ဖုံးပြီးသုံးဆောင်လို့မရနိုင်တော့ဒါဖုံးပြီးသုံးဆောင်လို့ရတယ်ရန်တော့အဲ့လိုထင်စရာရှိတော့လေတကယ်တော့ဖုံးပြီးသုံးဆောင်ရင်တော့အားပတ်တင်ပါပဲစားရင်အကက်ခံတာနဲ့ဒုက္ခစားတဲ့ဒုက္ခပါစိတ်ပါအားပတ်တင်ပါဘောနော်ဒီမှာဒါနဲ့ဒီတော့နည်းနည်းရှာထားလို့ရမှာဗျာဒီလိုတော့လို့ရှိရင်ဒီစီကိုမိဝဲဖို့အတွက်ညနေစာဖုံးပြမအဆင်ပြေမှာတော့ဗျာဒီညနေစာမဖုံးပေးဘဲနဲ့ဥမာမလို့ဗျာညနေစာမဖုံးပေးလို့အတက်တခုဆုံးရှုံးရတော့မယ့်အခြေအနေမျိုးဆိုလို့ရှိရင်ဘယ်လိုဆုံးဖြတ်ရမှာလဲဗျာနော်ဒီကိန်းမြတ်စွာဘုရားဒီဝိနည်းတစ်ခုပြညတ်လာလို့ရှိရင်ဒီတိုင်းပဲတေလင်နန္ဒာတဲ့အဲ့လိုမဟုတ်ဘူးဒီကိန်းဒီလိုကိလာနာတွေတကယ်မဖြစ်မနေတကယ်ညနေဘက်ပေါ့အစာအာဟာရအနေနဲ့အနေငယ်လိုအပ်လာတယ်ဆိုရင်ဒီဦးဇင်းတို့ခွင့်ပြုရတဲ့ပြားရည်တို့ထညက်ခဲတို့ဒါတွေရှိတယ်ပေါ့ဒါမှမဟုတ်ဒီပြားရည်ထညက်ခဲထောပတ်တွေနှမ်းစီတွေပေါ့ယောဂစတုမှုလို့ဆိုတဲ့ရန်နေသုံးဆောင်တဲ့ဒီဆေးဆိုတာရှိတယ်ဒါတွေဖုံးပြီးသုံးဆောင်ပြီးတော့ဒါတွေခုနပြောတဲ့ဒီအစာခံမဲ့အစာပြည့်စားပြီးဆေးစင်ကြည့်ပြီးပေါ့နော်ဒါတွေသုံးဆောင်ပြီးတော့ဒီတကိုင်းတို့ပေးတဲ့ဆေးတွေတောင်းမယ်ဆိုရင်အဆင်ပြေနိုင်တယ်ကွာဒီမှာစတုမှုတို့ဘာလို့ဆိုလို့ရှိတော့အဆင်ပြေတော့ဟုတ်တယ်ဟိုတပြီးတော့ကြားဘူးတာကဒီလိုရွာတော့မှဆိုလို့ရှိရင်ကိလာလာဆိုလို့ရှိရင်ညနေပဲအနေနဲ့ထမင်းတို့ဘာတို့စုပြောတော့မှတော့ဆေးအနေနဲ့သုံးဆောင်လို့ရတယ်တပြီးတော့ကြားဘူးလို့ပါအဲ့ဒါမှန်လားဗျာမဟုတ်ဘူးတကိုင်းဒါရတကတကမတွေပေါ့နော်လူတကတကမတွေကဝိနည်းတွေကိုတေချာနားမလဲလို့တေချာပြီးတော့မလေးလာလို့အဲ့လိုမျိုးဒါလည်းကြောက်တာဖြစ်တယ်နော်တခါတို့ကြားဘူးမဲ့တင်တယ်ဦးဇင်းပြောပြမယ်နော်တခုညောင်လေးပြင်တော်ရဆရာတော်ကြီးဆိုတာရှိတယ်ဒီဆရာတော်ကြီးကတခါလေငန်းယောဂဖြစ်တော့ဗောနော်လေငန်းယောဂဖြစ်တော့ဒီရန်ကုန်ပြည်သူ့စီယုံကြီးမှာစေယုံတင်လာတဲ့အချိန်ဆရာတော်ကြီးကအားမရှိတော့တခါမှညနေပိုင်းစုပ်ပြုတ်တွေဆံပြုတ်တွေဒီလိုပေါ့လူတွေဆိုတာဘုန်းကြီးတွေကိုသူကနေကျမ်းမာလာမြင်ချင်တယ်ဒါကြောင့်တရားတွေဖုံးပေးဖို့တိုက်တွန်းတယ်ပေါ့ဒါပေမဲ့ဆရာတော်ကြီးကစာပြတောင်းပြီးတော့စာရေးပေးတယ်အစိုးရဝန်ထမ်းတွေဆိုတာတဲ့မင်းအစိုးရတွေကချမှတ်လာတဲ့စီကံတွေသူတွေမသိလိုက်နာတယ်ဒီလိုပဲဦးဇင်းတို့ရဟန်းသားမဏီတွေဆိုတာမြတ်စွာဘုရားရှင်ချမှတ်လာတဲ့ဝိနည်းဥပဒေတော်တွေကိုသူတွေမသိလိုက်နာမှာဖြစ်တယ်ဒါမှလည်းရဟန်းကောင်းဖြစ်တယ်ဆိုတော့ဆရာတော်ကြီးကစာရေးပြီးတော့တခါမှနေပြီးတယ်ရှင်မပြောတာမသားတော့ပါတယ်ဗျာဒီလိုလေနောက်ဆိုရင်ဟို ISS ပြောင်းပေါ့နော်ညနေပဲစံပြုတ်တို့စုပြုတ်တို့ပေးမဖုံးတော့ဘဲနဲ့စတုမတူကျန်တဲ့ SS တဲ့အရာတွေပြီးဖုံးပြီးတော့စီစဉ်လိုက်ပါမယ်ဗျာဒီလိုတတိထားတော့ပါဗျာဒီတော့ဒီလိုမသိခဲ့အောင်ဗျာဒီလိုရှင်းပြပေးမယ်သူပြောပြပေးမယ်မရှိပါဘူးဗျာ
ခုလိုသိရတဲ့အတွက်တပည့်တော်အင်မတန်မှဝမ်းသာမိပါတယ်ဗျာ နောက်ကြရင်လည်းတပည့်တော်တို့တည်တင်တည်ထိုက်တာပေါ့နော်တပည့်တော်တို့ဆရာဝန်တွေကြတော့လေဒီဝင်းဒီပိုင်းတွေပိုင်းမသိကြဘူးတပည့်တော်ကုတော့ကုနေကြပါတော့လူတွေရောရဟန်းတောင်တွေရောအကုန်လုံးကုနေကြတာပေါ့ဒါပေမဲ့အရှင်များခုပြောတဲ့ဟာတွေတပည့်တော်နားမလည်တော့ကျန်တဲ့ရဟန်းတွေလည်းတပည့်တော်လိုညနေဘက်တွေဆံပြုတ်တို့စွပ်ပြုတ်တို့ပေးဖုံးခဲ့ရရှိပါတယ်ဗျာဒီတော့နောက်စဉ်တပည့်တော်တတိထားပါမယ်ဗျာ နောက်တစ်ခါစင်ကြင်မော်ခိုင်းထားရရန်နေလည်းမအဆက်လို့နော် တင်ပါဗျာတင်ပါဗျာ ကိုယ်နေဖျားနာတာရှိနေတပည့်တော်မိမဗျာ ဟုတ် နော် ပြီ ကိုယ်နေကိလနာဖြစ်နေဆိုလို့ရှိရင်ဒီလိုတက်နေတော့ကိုနေပါမယ်ဗျာ တင်ပါဗျာ ကိုကြီးပါ